ဆေဂျိုတက်မင်းသမီးစတဲလာဟာမင်းညာကနက်ကလက်တစ်ခုမှာအရက်အလွန်ကျုံမှုပြီးတော့ပါပါရစီများကိုစေရေးတိုက်ပါကရုံးရဆန်ကမှုတွေအနေနဲ့ဖြစ်ပွားခဲ့ပါတယ်ဒီလိုအသိစိတ်ကင်းမဲ့ပြီးရိုင်းပြတဲ့အမူအရာတွေကိုလူပြောများလာတယ်လို့တတိနောက်များကလည်းသူတို့ကိုရိုင်းပြတဲ့အမူအရာတွေနဲ့ဆက်ဆံတာကြောင့်မင်းသမီးစတဲလာကိုတရားဆက်ဆိုမယ်ဆိုပြီးတင်ပြပေါ်လာပါတယ်သူမကိုချစ်တဲ့ပရိသတ်တွေကလည်းယခုလိုသူမရဲ့အသိမှုတွေကြောင့်ဝေဖန်ဖြစ်တယ်ပြောဆိုမှုတွေဖြစ်လာကြပါတယ်သူမဟာအခုတလောသူမချစ်သူနဲ့အဆင်မပြေတဲ့အခြေအနေမှာရှိပြီးတော့စိတ်ဓာတ်တွေကျဆင်းနေတဲ့ပုံပေါ်ပါတယ်ဒီကိစ္စပြောလို့ဆုပ်ဆွဲအတော့ဒီပဲရှိတာဒါပဲလို့လေဒီပဲရှိကပြေတယ်ဗျာဘာဖြစ်အဆောက်နာပြောမယ်ငါကဘယ်လိုမျိုးတောက်ချက်ဒါတိတ်ခါလာရမင်းလို့ရှမ်းရှင်းပြီးပါတော့တော့တောင်းတောင်းတမတူပေါ်